มิวสไลด์ตุ๊กตาสไลด์ตุ๊กตาสไลด์ตุ๊กตาฮัลโหลอารมณ์ไม่เป็นไรบ้างสิวิธีบางอย่างก็สมัยที่จุ๊บชาแนลลี่กันเลยจะเลี้ยงจุ๊บไลฟ์ไปทีนี้ก็รออินเนสวีคสไลด์สิเลยไออินเนสวีคสไลด์ที่เป็นอย่างก็รอไปรู้ตายอีกตัวสินจีเออไอรู้จังยาลีกูเปรียบๆตาเป็นไหมตัวก็รอเลยถ้าสุดท้ายสไลด์ตรงนั้นบ่เนาะทีนี้พี่สกินเนี่ยสไลด์ตรงนั้นเนี่ยดีแบรนด์ก็ตรงนั้นโฮแบรนด์ก็สีแบรนด์ดีแบรนด์โฮแบรนด์ก็มอยเชอร์ไรเซอร์โฮแบรนด์ก็แซงค์ไอไอรู้มีแบรนด์บางส่งตรงนั้นเป็นอย่างก็ปูพี่รอกองเลยไอ้หลุมเยเฉยอ่ะขั้นนี่มาซะเลยไอ้ที่อุษาเลโกวิดีโอเลยติมีตาพี่ไอ้วิดีโอเลยมาตั้วจี้จี้ลงยายไอ้ห่าจี้พี่รอมาสไลด์ตรงเองกองมล่ะถ้าหมดรู้สิเลยโกอ่ะไอ้หลุมโฮแบรนด์จี้แบรนด์ไอ้หลุมแบรนด์อะส่งปอเนาะตรงเองกองมล่ะไอ้ที่อุษาเลโกติๆจะตีตั้วมั้ยปอเนาะအဲ့ဒီဗီဒီယိုလေးတင်ထားတာကနည်းနည်းလေးတော့ကြာသွားပြီအဲ့တော့ရှားတာခက်နေမှာဆိုလို့ဒီဗီဒီယိုရဲ့ description box မှာ link လေးချပေးထားမယ်အဲ့ link လေးမှာသွားပြီးကြည့်ကြည့်လို့ရတယ်နော်စကားကြီးအများကြီးပြောတော့မယ်နဲ့ဒီဗီဒီယိုရဲ့လိုရင်းလေးဖြစ်တဲ့ဒီ NSV ကစ္စက်အယောင်လေးတွေပေါ့နော်ဘယ်အယောင်ကဘယ်အတွက်သုံးရလဲဆိုတာစပြောမယ်ပထမဦးဆုံးအနေနဲ့လူသုံးအများဆုံးအယောင်ရဆုံးအယောင်ကတော့ဒီအယောင်လေးနော်ဒီအယောင်လေးအကြောင်းကိုစပြောမယ်ဒါလေးကကြတော့ NSV ပေါ့နော်ဒါ Green Tea ကစ္စက်လေးသူ့ရဲ့ဒီမှာပက်ကေ့ချင်းကဒီဟာလေးကို crook ဆိုပြီးလုပ်လိုက်မယ်ပေါ့နော်ဒီထဲမှာပါတာလေးတစ်ချက်ပြပေးမယ်ဒီထဲမှာဆိုရင်၄မျိုးပါတယ်ပေါ့နော်ဒီထဲကအတိုင်းပဲပါတယ်ဒီထဲကအတိုင်းထုတ်လိုက်မယ်ပေါ့နော်ထုတ်ပြီးလို့ရှိရင်အ तू ကလေလိမ့်မယ်ဆိုလို့ရှိရင်ဒီသူပြထားတဲ့အတိုင်းလိမ့်ရုံပဲဒီလားအရန်ထွေထူးမဟုတ်ညနာအတင်းမယ်သူ့ကိုလိမ့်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 မယ်နော်အဲ့လိုမျိုးအစင်းနဲ့လိမ့်ရုံပဲပထမဦးဆုံးတစ်ခုကကြတော့ဒီဥစ္စာလေးဒါကကြတော့green tea balance skin เนี่ยဒါလေတိုနာနဲ့သူကအာလေးတွေနည်းနည်းတူတယ်ပေါ့เนาะတိုနာလိုသဘောမျိုးပဲသူက skin ကိုပေါ့เนาะ pH balance ကိုညှိပေးတဲ့ဟာလေးဒါလေးပေါ့เนาะဒါဒီဟာလေးကိုမျက်နှာတစ်ပီရနဲ့လိမ့်မယ်ပြီးလို့ရှိရင်နောက်ထပ်တစ်ခုကじゃあ lotion ပတ်လို့ lotion လေးပေါ့เนาะဒီဥစ္စာလေးဒါလေးကိုじゃあနံပါတ်1အနေနဲ့လိမ့်မယ်ဒီဥစ္စာလေးเนาะဥစ္စာလေးကိုနံပါတ်2အနေနဲ့လိမ့်မယ်ပြီးရင်နောက်ထပ်တစ်ခုကကြတော့ serum အဲ့ green tea serum တော်တော်ကောင်းတယ်ဒီကစ္စက်ကိုသုံးပြီးရင်ပြန်ဝင်ကြတာ green tea serum ကိုပြန်ဝင်ကြရတော်တော်များများတာလေဒီဥစ္စာလေးပေါ့နော်ဒီဥစ္စာလေးကကြတော့ဒါ green tea serum လေးပေါ့နော်ဒီဥစ္စာလေး serum လေးပြီးသွားလို့ရှိရင် cream လိမ့်မယ်နော် cream လေးလည်းတော်တော်လေးမိုက်တယ်ပေါ့နော်ဒါကတော့ NSV က green tea cream လေးပေါ့နော်ဥစ္စာ cream လေးပါလို့เนาะโอเคဒါဆိုရင်စပြောတော့မယ်ဒီဟာကိုဘယ်လိုအသက်အရွယ်စသုံးလို့ရလဲဆိုရင်15 16ကစပြီးတော့သုံးလို့ရပြီ15 16ကလေးလေးတွေဘာကဲဘယ်လို skin care လို့ကဲရမှာမသိဘူးဆိုတော့ဒီဥစ္စာလေးတွေသုံးကြည့်ကြည့်ဒါသုံးပြီးလို့ရှိရင်နောက်ထပ်လိုက်ရမှာတစ်ခုပဲရှိရယ် sun cream လေးကိုလိုက်လိုက်တော့ဗောနော်ဒါဆိုရင် skin care ကောင်းသွားပြီ skin care လုံးဝ perfect ဖြစ်သွားပြီနေ့ပဲအတွက်ဆိုလို့ရှိရင်လေအဲ့ဆိုရင်ဒီဟာလေးကို15 16ကစပြီးသုံးလို့ရရယ် skin type ဆိုရင် all skin type ရတယ်all skin type ကိုမှလေအဲဘလိုလူမျိုးတွေအတွက်ပို့ပြီးတော့ထုတ်ထားလဲဆိုလို့ရှိရင် white chan အစီမှုတမပြီးအမဲဆက်တက်တာရယ်အဓိကကတော့အစီမှုတအားတက်တာရယ်ဒါပေမဲ့တစ်ခုရှိတာကိုမျက်နာမှာ white chan အစီမှုအရင်များနေရယ်ဆိုရင်တော့ဒီ set ကလေးကိုမတုံးနေပါတော့ဒီ set ကလေးမှာじゃဒီ green tea sea cream ပေါ့နော်ဒီ cream လေးက sorry ဒီ cream လေးပေါ့နော်အဲဒီ cream လေးကကြတော့နည်းနည်းလေးtick ဖြစ်တယ်လို့ခံစားရလေအဲကြောင့် watchan စီဘူးအနေအချင်းအဲတစ်လုံးစားနှလုံးစားလေးလေးဆိုလို့ရှိရင်တချို့ဆိုရင်ဒီသေးသေးလေးတက်ဆက်သုံးလိုက်တာနဲ့ပြတ်သွားရဲ့အစီမှုလေးတွေကလေအဲလိုမျိုးရှိရဲအဲ့ဒီတော့ကိုက watchan စီဘူးတအားမများဘူးဟို watchan စီဘူးလည်းကုကျင်တယ်အဲယူယိုလေးပဲဟို skin barrier လည်းမပြတ်စီပဲနဲ့ကုကျင်တယ်ဆိုလို့ရှိရင်ဒီ set ကလေးကနေပြီးတော့ကုညီပေးလိမ့်မယ်နော် okay ဒါဆိုလို့ရှိရင်ဒါကတော့ဒါပထမအဦးဆုံးပြောတဲ့ green tea set လေးပေါ့နော်ဒုတိယလူသုံးအများဆုံးလေးရတော့ဒီဟာလေးပါဒါချယ်ရီကစ်ဆက်လေးပေါ့နော်ဒီဥစ္စာလေးလူသုံးများရဲ့သူဆိုလဲသူ့လိမ့်မယ်သူ့လိမ့်မယ်သူ့လိမ့်မယ်ပြီးရင်သူ့ကိုလိမ့်လိုက်မယ်ပေါ့နော်အရင်ကိုလဲကူတယ်ဒီဥစ္စာလေးလိမ့်မုံလိမ့်နေကြရလေအရင်ဥဆုံးအသက်စာကြောင်းမယ်အသက်ဆိုလို့ရှိရင်15 16ကနေစပြီးတော့သုံးလို့ရပြီskin type ရပြောမယ်ဆိုရင်ဝတ်ချံအစီဘူးအရန်ထွက်နေတဲ့ skin အစီတအားပြန်တဲ့ skin ကလွဲပြီးတော့ကြံတဲ့ skin တွေအကုန်သုံးလို့ရတယ်ဒီဥစ္စာလေးကသူ့ကိုသုံးတာများလာလေများလာလေဟိုငယ်ရွယ်ဟိုချိလိုက်တာနဲ့ကွာတိလာဟို
เนี่ยแป้นูอย่างแซมพี่แล้วตะแกคลีลีหลูๆอย่างชิโพกาวเนี่ยกาวมาลีปะเนาะไอ้ไอ้หลูลุคลีโหยาซีตูอ่ะจ้ะตูมาไปตองอ่ะครีนอ่ะเลยลีตองอ่ะลีโหเลยปีนะคันนี่ดีสุญะคงลีโหฉิดีๆฉิอ่ะนะคันนี่ลีโหป้าบ่เนเน่ลีติ๋นละไอ้ไอ้หลูมิวสิงเนาะตลอดยี้โหพาร์เฟคขึ้นนี่บีกว่าลุคลีอ่ะลีดีตองอ่ะครีนนี่อ่ะอะยังไม้เดตูก็ไอ้หลูแป้นอย่างแซมซีเนี่ยลุคโหไจ้เดเงยเหวนุปู่นี่เดอะตวยไจ้เดสุญะอสินดีเดแต่ลงอ่ะกลูပြီးတော့လေအရန်မိုက်တယ်ကွာသူ့ကိုတုံးတာများတယ်ညားတာလေအဲခန်းမျက်နာကကွာအဲ့လိုရေတက်ရေတက်လည်းပြည်ရဲ့သူကလေရေတက်လည်းပြည်တယ်ပြီးလို့ရှိရင်အဲ့လိုပန်းရောင်လည်းတန်းတယ်ကွာဒီကကကျတော့ဟိုလုံးဝတကယ် cherry blossom ဆိုတဲ့အတိုင်းကလုံးဝမိုက်တယ်မိုက်တယ်မိုက်တယ်ဒီဥစ္စာကတော့လေ make up မလိမ့်ချင်ဟိုဒါ skin care လိုက်မယ်နှာခမ်းနေဆိုးလိုက်တာနဲ့ဟိုဟိုမျက်နာလေးကကြည်ကောင်းနေပြီအဲ့အဲ့လိုပုံစံမျိုးရချင်ဒီဟာလေးဆောင်တာနော်နောက်ထပ်ပြောမှာကတော့ black tea ရယ် perfect night ရယ်သူတို့နှစ်ခုကိုရှင်ပြီးတော့ပြောပြမယ်เนาะအရင်ဦးဆုံးအသက်ဆိုရင်25 28အဲ့လောက်အထက်ကနေစပြီးတော့သုံးလို့ရနေပြီသူတို့ရဲ့ဒီ skin type ဆိုရင် black tea က dry skin combination skin ဆိုအဆင်ပြေရယ် perfect night ကကျတော့ all skin type ရယ်အဲ့မှာသူတို့ရဲ့အာနိသင်သူတို့ရဲ့အာနိသင်ဆိုရင်သူတို့ကိုသုံးရင်အဓိကတော့အရွယ်တင်နုပြိုတယ်ဒါပေမဲ့အရင်ကတော့အရွယ်တင်မနုပြိုသေးဘူးတကယ်အရွယ်တင်နုပြိုစီတဲ့ kit ကတသက်ရှိရယ်အဲသူကကျအရွယ်တင်နုပြိုစီရယ်အရင်ကတော့မဟုတ်နဲ့နဲ့နုပြိုစီရယ်အဲ့လိုမျိုးပါတော့ပြီးအဓိကကျတင်းတိတ်အမဲဆက်တအားတက်တာရယ်သူကလေအဲတင်းတိတ်ဒီအမဲဆက်တွေရှိနေရယ်သူရယ်မှဲကြောက်တွေရှိနေရယ်သူရယ်ဆိုရင်တက်တာရယ်ဒါပေမဲ့တခုရှိတာကသူတို့က sun cream မပါရတဲ့အတွက်ကြောင့် sun cream လိမ့်ပြီးနော်ဒီချာလေးတကယ်အရွယ်တင်နုပြူစီတဲ့ကိစ္စလေးလာပါပြီသူကတော့ဒီဥစ္စာလေးပါသူကလေတကယ်ကိုအဖိုးတန်ကွာကျွန်တော်ကတစ်ခွဗန်ရဲ့အစီအနှစ်တီနဲ့ထုတ်ထားတာအဲချွေးရောက်ကျင်းတာချွေးရောက်ကျင်းစီရဲ့ပြီးရင်သူအန်တီအေးဂျင်းပေါ့နော်အရွယ်တင်နုပြူစီတဲ့အဲတလက်စာလေးပဲသူလဲတင်းနှိမ့်မဲ့ကြအမဲဆက်တီလဲတက်တာစီရဲ့ဒီကောင်လေးရာလေးလုံးဝတကယ်ကိုအန်တီအေးဂျင်းအတွက်ကြာကြီးပေါ့နော်ဒီဥစ္စာလေးကကြာတော့လေသူဆိုလေသူ့လိုမျိုးပဲအစင်လိုက်လေးရုံပဲနေညသုံးလို့ရအဲ့မှာဆိုရင်လေနေဘက်သုံးလို့မရဆိုတော့ဒီဥစ္စာလေးဒီ Innisfree ကဒီ throat set တွေထဲမှာဆိုလို့ရှင်ဒီကတုံးအပ် cream လေးအဲ့တခုကလွဲလို့ရှင်ကျန်တဲ့ဥစ္စာရဲ့အကုန်လုံးကလေဒေးနိုင်နော်သုံးလို့ရတယ်အဲ့ဒါလေးပြောဖို့ကြံခဲ့လို့နော် Okay ဒါဆိုလို့ရှင်နောက်ထပ်တစ်ဆက်ကိုထပ်ပါမယ်နော်Innisfree ကစ္စက်ထဲမှာပြောဖို့အတွက်နောက်ဆုံးနှစ်ဆက်ပဲကျန်တော့ရယ်အဲ့နှစ်ဆက်ထဲကပထမတစ်ဆက်ကကြတော့တလဲဒီကစ္စက်လေးတလေဒီကစ္စကိုသုံးရင်ဘာဖြစ်မလဲဆိုရင်သူကတဘာဝအတိုင်းဝင်းဝင်းဝော်ဝါလေးဖြစ်စေရ skin ကိုလေးနည်းနည်း bright ဖြစ်လာစေရဒီကောင်ဆိုရင်သူကပန်းရောင်လေးတန်ပြီးဝင်းလက်တာအဲတလေရကြောင့်မဟုတ်ဘူးအဲ့ဒါပုံမှန်လေးပဲပေါ့နော်ပြီးရင်သူကနေလောင်တာတက်တာရဲ့တင်းတိတ်အမဲဆက်လေးတက်တာရဲ့အရန်ကြီးတက်တာတာမဟုတ်ဘူးနော်သူကအနေချင်းတက်တာရဲ့တကယ်တက်တာရဲ့ဟာရှိမှပြောပြီးသွားရပေါ့နော်အဲ့လိုမျိုးတက်တာစေရဘယ်ဟာပဲသုံး sun cream ရတော့မဖြစ်မနေသုံးပေးနော်သူတို့တွေက sun cream မပါဘူးဆိုတော့လေဒီ kit ထဲမှာနော်အဲ့တခုကတတိထားနော် skin ရဆက်လိုက်သုံးနေရပဲဒီလိုတက်ဆက်သုံးလိုက်တယ်ပြီးမဟုတ်ဘူးเนาะသူတို့မှာ sun cream မပါရတဲ့ကြောင့်အပြင်ကနေ sun cream တစ်ခုထပ်လိုက်ပြီเนาะအဲ့ okay ဒါဆိုပြန်စမယ်အဲတလဲသီးပေါ့เนาะတလဲသီးဆိုတင်းနေအမဲဆက်နေလောင်တာတက်တာရေဒီကောင်ကကြတော့ပြီးရင်နောက်ထပ်တစ်ခုကနောက်ဆုံးတစ်ခုပေါ့နောက်ဆုံးတစ်ခုကကြတော့ cauliflower ကကြတော့ဘလို့အချိန်မှာသုံးတင်ရဲဆိုကိုကခရီးကပြန်လာပြီးတော့ skin ကပင်ပန်းနွမ်းနေနေရအဲ့လိုအချိန်မျိုးမှာသုံးတင်နေပေါ့เนาะအုံဝေလုံးနေเนาะโอเคဒါဆိုလို့ရှိရင်တော့ဒီ industry ကစ္စက်လေးတွေရဲ့ဘယ်ဟာကဘလို့ဆိုတာသိရှိသွားလောက်ပြီပေါ့เนาะဒါဆိုရင်သူ့ရဲ့ဈေးလေးပြောမယ်သူ့ရဲ့ဈေးလေးကကြတော့1000ဘတ်ချလဲဝင်ကျင်လောက်ရှိရယ် made in korea ပေါ့เนาะ1000ဝင်ကျင်ပေါ့1000ဒါမှမဟုတ်လဲ1000အဲ့လောက်ဝင်ကျင်ဘတ်ချလဲပေါ့เนาะဈေးလေးကကြတော့လေအဲဒီဈာထဲမှာအခုပြောနေနေလေဟိုမရှင်းလိုက်တာပဲဖြစ်ဖြစ်နားမလဲအဲ့လိုရှုပ်ထွေးသွားတယ်ပေါ့နော်နားထောင်ရင်းနေလေအဲ့လိုဖြစ်သွားတာပဲဖြစ်ဖြစ်အဲထပ်ပြီးတော့ကြည့်ကြင်တာလေးရှင်ပဲဖြစ်ဖြစ်နောက်ထပ်ဖန်ဆီးကြည့်တဲ့ဗီဒီယိုလေးရှင်ပဲဖြစ်ဖြစ် comment ဆောင်မှာခြံခဲ့ပေးအောင်နော်ဒီဗီဒီယိုလေးကိုအခုလိုမျိုးအခုချိန်ထိအဆုံးထိကြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ထပ်ဗီဒီယိုလေးနဲ့ပြန်လာခင်ဗျာနော်